အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့ဒါ UKMT ရဲ့ Show Season အချိန်ကြာရောက်လာပြီဖြစ်ပါတယ်။ဒါကျွန်တော်တို့ Season ကိုအဓိကပံ့ပိုးကူညီပေးတာက One Is Back ပဲဖြစ်ပါတယ်။ One Is Back ကကျွန်တော်တို့ Season ကိုအဓိကပံ့ပိုးကူညီပေးသလို One Is Back မှာ Account တည်ဖွင့်ရင်ဒါ UK Match TV ရဲ့ UKM ဆိုတဲ့ကုတ်ကိုသုံးပြီးဖွင့်သွားနိုင်ပါတယ်။နောက်ဒီကနေ့ Season ကတော့ဒါကျွန်တော်တို့ညီမငယ်အိတ်ဒါလီလေးနဲ့ပုံမှန်တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်သလိုဒါပြီးခဲ့တဲ့ဘက်ကနိုင်ငံတကာပွဲတွေကနေကလပ်သင်းပွဲစဉ်တွေကိုပြန်လာတဲ့အချိန်ဒါဘောလုံးပြိသက်တွေဆိုစိတ်ဝင်စားစရာပရီးမီးယားလိပွဲတွေအကြောင်းနောက်တစ်ခုကတပတ်တွင်းမှာထပ်ကံမဲ့ပရီးမီးယားလိပွဲတွေအကြောင်းကိုပဲအဓိကတင်ဆက်ပေးတာပါမန်ချက်စတာယူနိုက်တက်ကဝက်ဖို့ကိုရှုံးလို့နီးပြအပြောင်းလဲဖြစ်ခဲ့တယ်အာဆနယ်ရဲ့ရီယယ်လတီချက်မှာလီဗာပူးကိုခိုးပြက်ရှုံးပြီးတော့ချန်ပီယံခြေစွမ်းအဖြစ်ဒါဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးတစ်ဖက်ကသောမတ်စ်ထူခေရဲ့ချက်စီးတို့ကလည်းနိုင်ပွဲကိုစီရခဲ့တဲ့ပြီးခဲ့တဲ့တစ်ပတ်အပါဝင်ရှေ့တစ်ပတ်ပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးတာပါဆိုတော့ကျွန်တော်နဲ့အတူဒါဆွေးနွေးတင်ဆက်ပေးမယ့်သူကဒါညီမငယ်အိတ်ဒါလီလင်းပါဆိုတော့ညီမရေမင်္ဂလာပါဗျာမင်္ဂလာပါပရိသတ်များအားလုံးလည်းမင်္ဂလာပါရှင်ဆရာဒီတစ်ပတ်မှာတော့ပရိသတ်တွေအတွက်ပရီးမီးယားလိပွဲစဉ်နေနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမယ်ရှင်မလည်းကိုချမ်းပြောခဲ့လို့ပဲဆရာဒီပြီးခဲ့တဲ့ပွဲစဉ်၁၂နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ပြီးခဲ့တဲ့ပတ်ကပွဲစဉ်မှာဆိုလို့ရှိရင်အတင်းကြီးရဲ့အနာရလက်ရခဲ့တဲ့ပွဲစဉ်တော်တော်များများကိုတွေးခဲ့ရတယ်။ဒါပေမဲ့ချင်းချက်အနေနဲ့ကတော့ Manchester United အတင်းကတော့ Watford အတင်းပေါ့နော်။4-1 ဆိုရရလက်နဲ့ဒါကိုပြရှုံးနေခဲ့ရတဲ့အပိုင်းတွေရတယ်။ထူးထူးခြားခြားပဲ Social ကလည်းဒီပွဲစဉ်ပြီးမှထုတ်ပယ်ခြင်းခံခဲ့ရတယ်။ဆိုတော့ဒီအကြောင်းအရာလည်းဒါဒီတစ်ပတ်လာမယ့်ပွဲစဉ်အတွက်ပြောလို့ကောင်းမယ့်အကြောင်းအရာတစ်ခုဖြစ်ခဲ့ရယ်။ပြီးတော့နောက်ထပ်ပွဲစဉ်ကတော့ Arsenal ပေါ့။ Arsenal ကလည်းဒါပြီးခဲ့တဲ့ပွဲစဉ်မှာ Liverpool အတင်းကို6-0ပြန်နဲ့ရှုံးနေခဲ့ရတယ်။ဒါမဲ့လည်းဒါ၄ဂိုးပြန်နဲ့ရှုံးနေတာဆိုတာကရှုံးနေမယ်ဆိုတာကတော့ဟိုအစတွေကတော့မျောလင့်ထားတယ်။ဘာလို့လဲဆိုတော့ဒီလိုအရန်ကောင်းတဲ့အသင်းကြီးတစ်သင်းကိုနိုင်ဖို့ဆိုတာကတော့ဒီအခုပြောမယ်ဆိုရင်အာဆနယ်ရဲ့တိုက်စစ်ကစားပုံတွေကတော့အဆင်ပြေမနေဘူး။ဒါပေမဲ့လည်းဂိုးပြတ်ရှုံးနေသွားမယ်လို့တော့မမျော်လင့်ခဲ့မိဘူးပေါ့နော်။ဒါပေမဲ့လည်းဂိုးပြတ်နဲ့ရှုံးနေခဲ့တယ်။ဆိုတော့ဒီပွဲစဉ်တွေကအရန်ကိုကြည့်ကောင်းခဲ့တဲ့ပွဲစဉ်တွေဖြစ်ခဲ့တယ်။ဆိုတော့လာမယ့်ပွဲစဉ်ကလည်းတကယ်ကြည့်ကောင်းမယ့်ပွဲစဉ်တွေအများကြီးပါတယ်။ဘာလို့လဲဆိုတော့Manchester United အတင်းဆိုလို့ရှိရင်လည်း Chelsea နဲ့ဒါထိတဲ့တွေ့ဆုံမယ့်ပွဲစဉ်ဖြစ်တယ်။ပြီးတော့ Liverpool ဆိုလို့ရှိရင်လည်းဒါအနိုင်ရမှတ်အပြေးဝယူမယ့်ပွဲစဉ်အဖြစ်လည်းရှိနေရဲ့ဒီတော့လာမယ့်ပွဲစဉ်တွေကတော့တကယ်ကိုကြည့်ကောင်းမယ့်ပွဲစဉ်တွေလည်းပါနေရယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်မှာပရိသတ်တွေကိုအဓိကထားပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဆိုတော့ဒါပြီးခဲ့တဲ့ဘက်ကပရိသတ်အနေနဲ့ဆိုရင်ညီမဘယ်လိုမြင်လဲပြီးခဲ့တဲ့ဘက်ကဟာလို့ဟောပြောမယ်ဆိုလို့ရှိရင်တော့ဒီနေ့နှစ်ယောက်လုံးအာဆနယ်အင်ဂျီဝတ်ထားတယ်လीနော်။ Okay ပါ။တိုက်ထားတာမဟုတ်ဘူးနော်တိုက်ထားတာမဟုတ်ဘူး။အဲဟုတ်တယ်။ဆိုတော့အဓိကကတော့ဒါအာဆနယ်ဖန်တွေဖြစ်ကြတဲ့ညီမတို့အကောနှစ်ယောက်လုံးကဟာဒါဖန်တွေကိုအားပေးခြင်းနဲ့သဘောပြီးတော့ကိုယ်အသင်းဘလောက်ပဲရှုံးရှုံးဘလို့ပဲနိုင်နိုင်ဒီအသင်းကိုအရန်ချစ်တယ်ဆိုတဲ့အကြောင်းဒါသတိပြရအနေနဲ့ဒီနေ့အဲ့လိုမျိုးအဆင်အင်ကြီးလေးဝတ်လာတာပါပရိသတ်တွေအားလုံးနဲ့ခြေနဲ့ကြမယ်လို့ထင်ပါတယ်ဆိုတော့ဟိုညီမကတော့ပြီးခဲ့တဲ့ပွဲတွေကိုပြန်ပြောရမယ်ဆိုလို့ရှိရင်တော့အာဆင်နယ်ပွဲကိုပြောမယ်ဆိုရှင်လည်းအားမရတဲ့အပိုင်းကြီးရှိခဲ့တာပေါ့နော်ဆိုတော့ဒါမဲ့အားမရလို့ဆိုပေမဲ့လည်းဒါအသင်းကြီးနဲ့တွေ့ရတဲ့ပွဲဖြစ်တဲ့အတွက်ကြောင့်လည်းဒီလို result ထွက်တာတော့မဆန်းဘူးလို့တော့ထင်တာပဲဒါမဲ့လည်းကိုချမ်းအနေနဲ့ရောဘယ်လိုမြင်မိလဲဒီပြီးခဲ့တဲ့ပွဲစဉ်တချို့ဟိုမျောလင့်ထားတဲ့အတိုင်းပဲပေါ့နော်အသင်းကြီးပွဲစဉ်တွေကတော့တော်တော်များများကတော့ဟိုအနာရလက်ကိုပုံဖော်နိုင်ခဲ့တယ်သူတို့ရှာရှာတကူကတော့မချက်ဆိုင်လိုက်တဲ့အသင်းကြီးနဲ့ပေါ့နော်ဒါရှုံးပွဲလဲကြုံတွေ့ခဲ့သလိုအသင်းရဲ့ညီပြလဲထုတ်ပြန်ခြင်းခံရရဲဆိုတာဒါနဲ့ပတ်သက်ပြီးအခုအနေနဲ့နည်းနည်းတော့ပြောပြပေးပါပြီးခဲ့တဲ့ဘက်ကကျွန်တော်အားလုံးမျှော်လင့်ထားတာက Leicester City ဖွဲ့တည်ပြီးသား Chelsea ရဲ့အရေးချင်း Chelsea ရဲ့ quality နောက် Thomas Tuchel ဘာလုပ်ချင်လဲဘာလုပ်သင့်လဲဘယ်လိုလုပ်အောင်ရအောင်လုပ်ရမလဲဆိုတဲ့အချက်ဒီတိုင်းဒါသူ့ပုံစံ plan ချက်ချက်ကောင်းကောင်းကစားခဲ့တယ်တကယ်လဲ Chelsea ကခြေစွမ်းပြတယ်ဒါ offside ဖြစ်တဲ့အတွင်းကိုတွေကထက်ပေါင်းလိုက်ရင် Chelsea က9 goal လောက်ထိရတယ်အဲ့လောက်ထိကိုကောင်းတယ်တည်တည်နဲ့ပဲ Chelsea Leicester ကွန်းမှာ goal ပြတ်နိုင်သွားတယ် job done သူ့လုပ်ရှာရှိတာလုပ်သွားတယ်အားလုံး okay တယ်ဟာပြီးတော့ဒါညနေကျွန်တော်တို့ UK မှာဆိုရင်ညနေ3နာရီပေါ့ဗျာမြန်မာစံတော်ကြီးအားဖြင့်ည9နာရီခွဲမှာတကြိမ်နဲ့ကန်တဲ့ပွဲတွေနဲ့အတူဒါ Victory Road ဆိုတဲ့သူကဒီ WhatsApp ဒီ Watford အသင်းရဲ့ခွဲမှာ United တွားကန်ရတယ်အမှန်တိုင်းပြောရင်အဲ့ခွဲကအမှန်တိုင်းပြောရင်ဒါတော်တော်လေးခက်တဲ့ခွဲပဲဗျဒါဒီသင်းတွေအသင်းကြီးတွေက United ဆိုရင်လည်းဒါပြီးခဲ့တဲ့ဒါ Watford တန်းတက်တဲ့အချိန်တုန်းကတပွဲရှုံးတပွဲနိုင်ထားတယ်သူတို့အပြန်လဲကစားရမယ်ဆိုတော့တည်တယ်ဒါပေမဲ့အခု Watford ကသူတို့ကိုယ်တိုင်ကိုကယုံကန်နေရ
ီးပြအစ်စ်နဲ့ရုံးကန်နေရတဲ့အချိန်သူတို့လည်းဒီဘွဲမှာတပွဲပဲနိုင်သုံးဘွဲတော့ရှုံးပြီးတော့အချိန်ကြီးဆိုးနေတဲ့အချိန်မှာ Manchester United ရောက်လာတယ် United ကလည်း social legend တျှောက်လုံး Bruno Fernandes စပါတဲ့အချိန်ကနေ Leicester City ကိုအဝေးကွင်းတပွဲကလို့ Premier League မှာသူတို့ပွဲတိုင်းနီးနီးကိုရှုံးပွဲမရှိကစားထားတာအမတန်ကောင်းပေမဲ့ကျွန်တော်တို့တကယ်တမ်းကြည့်တဲ့အခါဝက်ဖို့လိုအသင်းငယ်လေးကဆိုရှယ်ရဲ့ United ကိုတစ်ဖက်သက်ဖိကစားဂိုးသွင်းကိုအများကြီးနဲ့ဒါနိုင်သွားတယ်ဒီနေရာမှာပွဲအလှည့်ပြောင်းနေတဲ့ Harry Maguire ထွက်သွားတော့နှစ်ဂိုးတစ်ဂိုးနဲ့လိုက်နေတဲ့အသင်းကလုံးဝမရှင်နိုင်တော့ဘဲနဲ့ခန်းစစ်ပိုင်းကလည်းအမားတွေအကြီးကြီးကျူးလွန်နေဒါအသင်းလုံးကလည်းလုံးဝကို individual ရဲ့အမားတွေအများကြီးနဲ့ဒူးလေးဂိုးတစ်ဂိုးနဲ့ရှုံးသွားတယ်ဆိုတော့အဲ့ဒီ reaction ကပဲချက်ချင်းပဲ United ရဲ့ဘုံဘွဲက emergency ဒါအရေးပေါ်အစည်းအဝေးဘွဲဘုံဘွဲ director တွေလောက်ကြတယ်ဒီတော့မှဂျွေးဂလီစာက approve လုပ်လိုက်တယ်။ဂိုလီကနာဆိုရှာနဲ့သူတို့ရဲ့2024စာချုပ်ကိုဖျက်သိမ်းပြီးတော့သူကိုယာတုကထုတ်လိုက်တယ်။ဆိုတော့ Manchester United ပြေးသက်တီအတွက်တော့ဒါသတင်းကောင်းပေါ့ဗျာ။ပြိုင်ပတ်အပြေးသက်တီတော့သတင်းဆိုးပဲလို့ပြောမလား။ဒါမှမဟုတ်ရှင်ဆိုရှာအနေနဲ့ထွက်တင်လာတော့ကြာပြီ။ဒါပေမဲ့ဒီချိန်ထိရောက်လာခဲ့ပြီးတော့မှဒါသူတို့ဒါထွက်သွားရတဲ့အချိန်ဒါ United ဒီပြပါစည်းလိုက်ရတယ်။အဲ့တော့တစ်ဖက်ကကြည့်တဲ့အခါ reality check အနေနဲ့ဆယ်ပွဲဆက်ရှုံးပွဲမရှိပြိုင်ပွဲဆုံးကစားထားတဲ့ Arsenal အတွက်အာ Liverpool ကိုဒါတခုခုလုတ်ပြနိုင်မယ်လို့မျှော်လင့်ထားတယ်မဟုတ်ဘူးတကယ်ဒီနှစ်သိန်းကြားမှာ quality အရေးအသွေးနောက်တစ်ခုကဒီနှစ်သိန်းရဲ့အတွေ့အကြုံ4-5-6နှစ်လောက်ကိုစဉ်ဆက်မပြတ်တည်ဆောက်ထားနိုင်တဲ့ Klopp အသင်းရဲ့အသင်းနဲ့ Premier League မှာအသက်24နှစ်ပဲရှိတယ်ပြီးတော့မှ average အသက်အငယ်ဆုံးဖြစ်တဲ့ Arsenal တို့ရဲ့အားပြိုင်မှုမှာ quality အဆင့်တန်းတစ်ခုဆိုတာပြတ်သားလိုက်တယ်ပထမပိုင်းကစားတဲ့ကစားဖို့တော်တော်လေး solid ဖြစ်တယ်ဒါမထင်မှတ်ပဲနဲ့ဆာဒီယိုမာနီရဲ့ twin goal ပေးလိုက်ရတဲ့အချက်ကပွဲအလှည့်ပြောင်းဆိုပေမဲ့လေဒါမီကယ်အာတီတာနဲ့ယာဂန်ကလော့ဖြစ်ရမှာ crowd ကို lift လုပ်လိုက်တဲ့သဘောဖြစ်သွားတယ်။အဲ့ကစလို့ဒီပြိတက်ကလီဗာပူးဘက်ကိုအရန် support ပို့ပေးပြီးတော့ team ကို pressure ပေးတဲ့အခါ Arsenal ကနောက်ပိုင်းမှာပြိုဆင်းသွားတယ်။ဆိုတော့ reality check မှာ Arsenal ဟာ low edge ချက်ဒီအများကြီးရှိသေးတယ်။ဒါအဆင့်တစ်ဆင့်ကိုရောက်ဖို့ဆိုရင်သူတို့ထိတ်ကသုံးသိန်းနဲ့ကြာမှာ gap ကတော်တော်ကွာနေသေးတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အာဆင်နယ်ရှုံးမတွေ့ခါမှာမန်ချက်စတာစီးတီးကဆန်းတီးပါသူ့လို့သူ့လို့တဲ့လော်လကူနဲ့ပဲအေဗာနကို3ဂိုးပြတ်နေနိုင်တယ်အရေးသွေးမြင့် twin goal တွေဂွာဒီယိုလာဘာလုတ်ချင်လဲဂွာဒီယိုလာဘာလို့လုတ်ပြနေလဲဆိုတာကိုသိရတယ်ပွဲပဲဒါပေမဲ့ထော်တနမ်ရဲ့ပွဲကြတော့ဒါအန်တိုနီယိုကွန်တီတို့ကအင်ကွင်းလဲပထမဆုံးပွဲဖြစ်တယ်ဒါသူ့အတွက်ဒါပရီးမီးယားလိအင်ကွင်းပွဲမှာသူ့အနေနဲ့ဒါစပယ်သင်းကိုကျွန်တော်မျှော်လင့်ထားတဲ့လောက်တော့မတွေ့ရသေးဘူးဒါပေမဲ့တိုးတက်မှုတွေစပြီးတော့အရေးယောင်လေးတွေတွေ့ရတယ်ဒါပေမဲ့ဒီနေရာမှာအန်တိုနီယိုကွန်တီရဲ့အသင်းမှာ passion ရှိလာတယ် desire ရှိလာတယ်ဒီ determination ဖြစ်တွေ့တာဒီချက်တွေကကွန်တီအသင်းမှာဖြည်းဖြည်းနဲ့တွေ့လာရတဲ့အတွက်ကြောင့်သူတို့ Leeds United ကလည်းမကောင်းတာတော့မကောင်းဘူးပဲမကောင်းနေကြတဲ့ကကွန်တီကအနည်းဆုံးတော့ job done ပေါ့ဗျာ3မှတ်ရယူသွားတယ်ဆိုတော့ဒါဒီဘက် so far မှာ social ထောက်ခံရတယ်နိုင်တဲ့အသင်းကြီးတွေနိုင်တယ်ပြီးတော့ Antonio Conte နိုင်ပွဲစရတယ် reality check မှာ Arsenal ကလိုအပ်ချက်တွေရှိတယ်ဆိုတာကိုသိရတယ်ဒါကကျွန်တော်ဒီတစ်ပတ်ရဲ့အနှစ်ချုပ်ပဲအဲ့တော့ဒါပြီးခဲ့တဲ့အပတ်ပွဲစဉ်နဲ့ပတ်သက်ပြီးတော့ဒါအခုနည်းနည်းလေးပြန်ပြီးတော့ဟိုပြောရမယ်ဆိုပြန်နှွေးပေးရတဲ့သဘောပေါ့နော်ဆိုတော့ရှေ့ဆက်ပွဲစဉ်နဲ့အခုလာမယ့်ပွဲစဉ်73ကြောင်းပြောရမယ်ဆိုရင်ပထမအဦးဆုံးပွဲစဉ်ပြောချင်တာ Arsenal ပွဲ Arsenal ပွဲကြတော့ Arsenal ကအခုဒီလာမယ့်ပွဲစဉ်မှာ Newcastle နဲ့တွေ့ရမယ် Newcastle အသင်းကလည်းဒါအခုလက်ရှိချိန်မှာဆိုလို့ရှိရင်ဒါတန်းစင်းဆုံမှာရှိနေတဲ့အသင်းဆိုတော့ဒီတန်းစင်းဆုံကအသင်းနဲ့တွေ့ရမယ်ဆိုတဲ့အတွက်ကြောင့် Arsenal အသင်းအတွက်ကတော့ဒါပွဲ6နဲ့လို့တော့ပြောလို့ရတယ်ပြောလို့ရတဲ့မိတူပဲဒါပြီးခဲ့တဲ့ Liverpool နဲ့ပွဲစဉ်မှာရှုံးပွဲကိုရခဲ့တဲ့ Arsenal အသင်းအတွက်ကတော့အခုလာမယ့်ပွဲစဉ်မှာမဖြစ်မနေအနိုင်သုံးမှတ်ရဖို့ကတော့လုံးဝလိုတယ်။အဲ့အတွက်လည်းဟိုညီမထင်သလောက်ကတော့ Arsenal အသင်းကတော့ဒီအနိုင်ရမှတ်သုံးမှတ်ကိုအပြည့်ဝရှုမယ်လို့လည်းမျှော်လင့်နေ။ဆိုတော့ဒီပထမဦးဆုံးပွဲစဉ်ကိုအခုအနေနဲ့ဘယ်လိုမျိုးဒီလာမယ့်ပွဲစဉ်အတွက်နည်းနည်းလေးသုံးသပ်ပြပါ။ဒီပွဲကအမှန်တိုင်းပြောရင်ဒါကျွန်တော်တို့အပိုင်တွက်ထားတာပေါ့သုံးမှတ်တည်ကြပေါ့ရ။ပြီးတော့ကိုကိုတိုင်လည်းဒီပွဲလက်မဝဲထားရကျွန်တော် Emery မှာဒါကျွန်တော်လည်းတန်ကြီးတစ်ယောက်ရှိတယ်ဆိုတော့ Newcastle ပြည်တဲ့ဒါ Newcastle ဆိုတော့နော်မြန်မာနိုင်ငံပဲ Newcastle ပြည်တဲ့သူကလေညူကာဆယ်ပါညူကာဆယ်ယူလာဗျာဆိုတော့အေးသူကကျွန်တော်လန်ဒန်မှာလေကျွန်တော်ပေါင်းတဲ့တင်ကြီးရဲ့လက်ချိုးယူလိုက်တဲ့ခါမှာသူလည်းပါတယ်ဗျာကျွန်တော်ဘောလုံးပွဲလေးအဝေးကွင်းသွားတဲ့ခါမှာသူနဲ့ကျွန်တော်ငေးသွားနေကြဆိုတော့သူကအားလေကျွန်တော်ကြည့်အောင်ဆိုတော့အားနဲ့သူတွေ့ပါစာဝဲကျွန်တော်နှစ်ယောက်သွားကြည့်တာပေါ့ညူကာဆယ်ပွဲဆိုတော့စနစ်ခွဲကျွန်တော်ရှိမှာစနစ်ခွဲကမ်းမယ်တနေ့တော့ဆိုးတယ်ဗျာဒါပုံမှန်အဖြစ်အာဆင်နယ်ကညူကာဆယ်ဆိုအမြဲတမ်းတာပါတယ်ကျွန်တော်ညောက်လေသိမှာပါဗျလိုပဲဖြစ်ဖြစ်အာဆင်နယ်ဟာကျန်တဲ့သစ်နေတာခက်ခက်ပဲဗျညူကာဆယ်ဆိုတော့အေးကွင်းဖြစ်အဝေးကွင်းဖြစ်ကျွန်တော်တို့ကအနိုင်ရလေးရှိတဲ့အစင်လာလေးရှိတယ်ပေါ့အာတီတာအသင်းကဟိုတနေ့က reality check မှာလီဗာပူးကိုရှုံးသွားတယ်ဒါပေမဲ့အခုညူကာဆယ်ကိုယ်တိုင်ကဒါနီးပြားက covid ဖြစ်လို့ဒ
ဒါဆေးရက်နားရတဲ့အခုဆိုရင်သူပြန်ပါမယ်ဒီပွဲက maybe မသိကြတော့မသိကြော့ဖြစ်မယ်ထင်တာဘာလို့ဆိုတော့ကျွန်တော်တို့ပွဲမစခင်လေး2ရက်အလုံးမှာသူကိုဗစ်ဖြစ်တာဆိုတော့9ရက်ဆိုရင်တော့ကပ်ပြီးလဲပါကောင်းပါနိုင်တယ်မပါလဲမပါနိုင်ဘူးမသိကြဘူးအဲဒီဟောင်းပါပါမပါပါညူကာဆယ်ကလည်းအဘာမောက်ကိုအလုံးမဟုတ်ဘူးဗျဆိုတော့ကျွန်တော်ကတော့ပြောတော့ကိုသွားကြည့်တဲ့အခါမှာအောင်ပွဲခံနိုင်ဖို့ဂိုးပြတ်နိုင်ဖို့ဒါမျိုးပဲဥတည်နေတဲ့အခါကျတော့ဒါပွဲလေးပြောရပြဒီပွဲလွယ်လွယ်ကူနိုင်မယ်လို့ကျွန်တော်တို့ဒါတိတ်လေတိတ်ပြောကြလဲမလို့အမရိတ်မှာအဲကျွန်တော်ဆိုလက်မှတ်ခဆိုတော်တော်အဲ့လောက်ကြီးဈေးမပေးရအောင်58ပေါင်58ပေါင်ပေါ့2ယောက်ပေါ့အေး2ယောက်ဝယ်ထားကြည့်လို့ဒါတော့ဒါစော်စီပွဲပေါ့ဒါဒီဘက်ကကျွန်တော်ဘလို့မွေးအများကြီးကြည့်တဲ့ပွဲအချိမဲ့အပတ်ပင်အဲ့ပထမဆုံးပွဲပေါ့ဒါဒီပွဲအာဆင်နယ်နိုင်မယ်ဗျာအာဆင်နယ်နိုင်မယ်တေးချာပေါ့ဟိုအကိုကလည်းသွားကြည့်မယ်ဟောဒါသူ့ရဲ့အိမ်ခွင်းမှာဆိုအိမ်ခွင်းအားသာချက်ကလည်းရှိပြီဒါပြီးတော့အများရန်လို့လို့ပဲဒီ Newcastle ကိုအာဆင်နယ်တင်းနေတာအများရန်ဟိုနိုင်နေရဲ့အတင်းမဲ့ဆိုတော့ဒါအနိုင်ထက်တော့ဆရာမလို့ဘူးလေနော်ဆိုတော့အနိုင်သုံးမှတ်ကတော့လုံးဝအပိုင်တွက်ပြီးတော့ကိုင်းနိုင်တီကိုသွားအားပေးမယ်ပိုင်တွက်ထားတာပိုင်တွက်ထားဆိုတော့နောက်ထပ်ဒီပွဲကဟုတ် Liverpool နဲ့နောက်ထပ် Southampton အသင်းတို့ပွဲပေါ့ဒါ Liverpool အသင်းအတွက်ကတော့ဒါပြောမှဆိုရှင်လေဒီပွဲကလည်းပွဲချောင်းလေလို့ပြောလို့ရတယ်ပွဲပေါ့ဆိုတော့Liverpool ကလည်းဒီပြီးခဲ့တဲ့တစ်ပတ်ကလည်းဒီ Arsenal အသင်းကိုနိုင်ထားတဲ့အသင်းဆိုတော့ဟာသူတို့ကတော့အာအင်ကတော့အပြည့်အဝနဲ့ပဲနောက်ထပ်တစ်ပွဲကိုလည်းအနိုင်သုံးမှတ်ယူသွားမယ်လို့တော့ထင်တာပဲညီမကတော့ဆိုတော့အခုအနေနဲ့ရောဒီပွဲဘယ်လိုမြင်မိလဲ Liverpool ကဒီပွဲမနိုင်ရင်ကျွန်တော်တို့ဂျာယန်မှာ Champions League ကန်ထားတယ်Champions League ကန်ထားတော့ပွဲပတ်မယ်လို့ထင်ရတယ်ဒါပေမဲ့ Klopp အသင်းကအရန်ကောင်းနေဗျာဒါအယူသားဆုံးဝင်ခံရရင်ဒါကြအားကျတယ်ဗျာနံပါတ်1ဒါပိတ်တက်တီက Jurgen Klopp ကိုတိတ်ယုံတာဘာကြောင့်လဲသူတို့အသင်းကအရန်ကောင်းကိုသူလုပ်ပြထားတယ်ဗျာဆိုတော့ Southampton ဟာသူတို့ရဲ့ပြိုင်ဘက်လည်းမဟုတ်ဘူးဒါပေမဲ့ဒီနေ့ရသေးမှာတခုပဲ Liverpool သတိထားတဲ့အချက်ကဘာလို့ဆိုတော့ तू ကတေချာပေါက်နိုင်မယ်လို့တွတ်ထားတဲ့အသင်းနေနဲ့ပွဲမှာ तू မမတ်မထီချီချောချောသွားတဲ့ပွဲတွေတော့ရှိနေတာအဲ့ချက်ကအခု Brighton နဲ့ပွဲဆိုကြည့်ဗျာနှစ်ဂိုးအစောကြီးသွင်းထားတယ်ကိုပြတယ်နိုင်မလို့တွတ်ထားတာမထင်မှန်းနဲ့တူတူတေးကြဘူးအဲ့လိုအချက်တွေကတော့ရှိတယ်ဒါပေမဲ့ဆောင်းတန်နေနဲ့လီဗာပူးကိုကြော်ပြီးတော့လာနိုင်မှုကတော့ခက်တယ်ဒါအန်ဖီလည်းဖြစ်တယ်ဒါလီဗာပူးအသင်းရဲ့တော့ကြည့်ပါလားအန်ဖီပိတ်တက်ရဲ့အက်တမော့စဖီးယားကြောက်ခမန်းလေးလေးပဲလေဘလို့မကူအာဆနယ်ပြိုဆင်းသွားတဲ့ပုံစံပဲဆိုတော့ဒီပွဲကလီဗာပူးပိတ်တက်တည်းရဲ့ဒီဘယ်လိုပြောမလဲဒီအားပေးမှုကရှိနေတဲ့ဖြစ်မယ်ကျွန်တော်ပွဲကြီးတွေတော့မှတ်ဘူးဒါပေမဲ့ခြေစွမ်းအရန်กว่าပါတယ်ဒါကျွန်တော်UK မှာဆိုရင်ညနေ3နာရီမြန်မာစံချိန်ည9နာရီခွဲတင်ဟုတ်တယ်အဲအဲ့မှာကံမှာဆိုကျွန်တော် Liverpool ပဲ AC နိုင်သွားမယ် Klopp အတွက်တိတ်ထွေးထူးခေါင်းဆားရမပုံဘူး rotation အောင်လုပ်သွားမယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ပါဆိုတော့ဒီပွဲကလည်းတိတ်ပြီးတော့အရင်ပြောဖို့ကောင်းလောက်တဲ့ပွဲမှာတော့မပါဘူးပေါ့နော်ဆိုတော့ဒါကလည်း Liverpool အနေနဲ့လည်းဒါအနိုင်ရမှတ်ကတော့သူ့အနေနဲ့အပြေးဝယူသွားမယ်လို့ထင်တယ်ဆိုတော့နောက်ထပ်တပွဲသွားရအောင်နောက်ထပ်တပွဲကကြတော့ Man City နဲ့ဝါဆမ်အသင်းတို့ရဲ့ပွဲဒီပွဲကတော့နည်းနည်းပြောစရာရှိမယ်လို့ထင်တယ်။ဘာလို့ဆိုတော့ Man City ကဒီပြီးခဲ့တဲ့ပွဲစဉ်မှာ Everton 3ဂိုးပြတ်နဲ့နိုင်ထားတဲ့အသင်းဝါဆမ်အသင်းကကြတော့ Wolf ကို 1-0 နဲ့ရှုံးထားတဲ့အသင်းပြီးတော့ဒီအသင်းနှစ်သင်းရဲ့ကွာခြားကြရတယ်လက်ရှိမှာရမှတ်က3မှတ်ပဲကွာတယ်အဆင့်အနေထားရလဲဟို Man City ကနှစ်ဝါဆမ်က4ပေါ့4ပေါ့ဆိုတော့ခြားရမှာလည်းတဆင့်ပဲကွာတယ်ဆိုတော့ဒီအသင်းနှစ်သင်းကတော့ဒီပွဲမှာအသေးအချေကြံရော့ဆော့မှာပဲရမယ်လို့ထင်တယ်ညီမထင်တာတော့ဘာလို့လဲဆိုတော့တခါအတင်းကလည်းမန်စီးတီးအတင်းကလည်းဒီဝက်ဆမ်ကိုရှုံးလို့မရဘူးဝက်ဆမ်ကလည်းမန်စီးတီးကိုရှုံးလို့မရအောင်ဆိုတော့ဒီနှစ်တင်းလုံးကတော့အပြိုင်ကြီးအနိုင်ရမဲ့သုံးမှတ်ကိုရဖို့အတွက်ကတော့အကျိတ်အနေရှင်ပြိုင်မှပဲရမယ်လို့ထင်တယ်ဆိုတော့အခုအနေနဲ့ရောဒီဘွဲဘယ်လိုမျိုးသုံးသပ်မိလဲဒီနေ့ရာဒီကျွန်တော်သွားကြည့်တဲ့ဘွဲပဲဗျဝက်ဆမ်ဘွဲမှာဒီ EFA ကဒီ quarter final quarter final မဟုတ်ဘူး quarter final မှာကျွန်တော်ပစ္စမအစစ်ဟုတ်တယ်စောဒါအစစ်တင်ဟုတ်တယ်ဝက်ဆမ်က Manchester United ကိုနိုင်လို့ဒါသူတို့အိမ်ကွင်းမှာ Manchester City နဲ့ကန်ရတယ် Manchester City ဆိုတာက EFL Cup မှာ၄နှစ်ဆက် Champion ဖြစ်တာအပွဲပေါ့အဲ့ဒါနဲ့ကျွန်တော်ပွဲကောင်းဆိုကျွန်တော်သွားကြည့်လိုက်တယ်သွားကြည့်လိုက်တဲ့အချိန်မှာဝက်ဆမ်တင်းရဲ့ခြေစွမ်းနဲ့စိတ်တပိုင်းဆိုင်ရာ Man City လည်းတော်တော်လေးတော့လူစုံကြီးပါကစားတာပဲသူတို့ဝက်ဆမ်က Manchester City ကိုနိုင်လိုက်တယ်နိုင်လိုက်တဲ့အခါမှာသူတို့အတွက်ယုံကြည်မှုရှိလာတယ်နောက်ဒီနေ့ရဒီမှာဝက်ဆမ်ဟာအသင်းကြီးတွေနဲ့ကစားတဲ့အခါပွဲကိုသတိထားမိလို့ရှိရင်တော်တော်လေးရလက်ကောင်းနေဗျာ Old Trafford မှာသူတို့သွားနိုင်တယ်အိမ်ပွဲမှာရှုံးနေဒါပေမဲ့ Old Trafford မှာနိုင်တယ် Liverpool ကို Anfield ပွဲမှာနိုင်တယ်ပြီးတော့မှအသင်းတော်တော်များများကိုဒုက္ခပေးလို့ Manchester City ကိုသူတို့ကိုယ်တိုင်ပေးဒါ EFL Cup မှာနိုင်ထားတယ်ဆိုတဲ့အမှတ်တမ်းဒါပေမဲ့အခုကန်ရမှာက Etihad ကွင်းမှာကန်ရမယ် Etihad ကွင်းကဒီ Man City ကဒီပွဲမတိုင်မီမှာ Paris Saint-Germain နဲ့ Champions League ဘူတိုင်းပွဲကံရတဲ့အုပ်စုပထမလူတွေပွဲဖြစ်တယ်။အဲ့တော့သူတို့အတွက်ပွဲပန်းနိုင်မယ်ဆိုပေမဲ့ David Moyes အသင်းကလုပ်ရည်ကိုင်ရှိပေမဲ့ Moyes အသင်းကလည်းပြဿနာသူကက
ချာတာဘေးနေမှာယူရိုပါလိကန်တော့သူတို့လည်းပွဲတော်တော်လေးပန်းနေဒါပေမဲ့ခြေစွမ်းကတော့ဒါဝက်ဆင်ကောင်းတာတော့မှန်တယ်ဖက်ဂွာဒီယိုလာလုတ်ပြနိုင်တဲ့အခြေအနေမျိုးလည်းရှိတယ်အေဗာတန်ရဲ့ပွဲမှာလည်းအေဗာတန်နဲ့ဝက်ဆန်တို့ပဲမာချိုးတဲ့အတင်းပဲအချိန်နဲ့တော့လည်းပြိုဆင်းသွားတာအဲ့အတွက်ကြောင့်ကျွန်တော်တို့အိုးဂွာဒီယိုလာလော်လကူးနဲ့ပဲနိုင်အောင်မယ်လို့ကျွန်တော်တို့ထင်တယ်ဘာလို့လဲဆိုတော့ဒါဂွာဒီယိုလာရဲ့နိုင်ရမယ်ဆိုရင်အဓိကအချက်တစ်ချက်နဲ့ပါတဲ့ချက်ကဘာလို့လဲဆိုတော့ဒါသူတို့ကမာပြိုင်မဲ့ဖြစ်တဲ့ Chelsea ပေါ့သူတို့ရဲ့လက်ရှိ current ဒါဒီ leader ဖြစ်တဲ့ Chelsea ကဒါ Manchester United နဲ့ပွဲချက်ကစားရတဲ့အချိန်မှာ something happen ဖြစ်ရင်ပြသူတို့ဘက်က ready သုံးမှတ်ယူထားပြီးတော့ဒါအဲ့ event အဲ့အခွင့်အရေးကိုကောင်းကောင်းအသုံးချဖို့အတွက်သူတို့ပြင်ဆင်ပါပဲအဲ့အတွက်ကြောင့်သူတို့ပွဲကလည်းဆုံးပိုင်းကြတာဘူးအကျွန်တော်ဒါ Manchester City ကကျွန်တော်တို့နေ့လယ်မှာ2နာရီကန်နေပြည9နာရီခွဲပေါ်မြန်မာနိုင်ငံမှာဆိုတော့အဲသူတို့ကအစိုးကြီးကန်တော့ဒါသူတို့အပိုင်3မှတ်ကိုသူတို့ယူပြီးတော့မှ United နဲ့ဒါ Chelsea ပွဲကို pressure ပေးပြီးတော့သူကဆက်လုပ်မယ်ဆိုတော့ job done ဖြစ်မယ်ခိုးပြက်မပြက်ပဲကြည့်ရမယ်ဒါပေမဲ့ West Ham ရဲ့ David Moyes လုံးရက်ကတော့လေးစားစရာပဲသူရောက်လာပြီးတော့မှထောင်တက်သွားတယ်ဗျအတင်းကအတော်လေးကောင်းတယ်အတင်းကပိုချစ်လက်တယ်ကစားပိုကောင်းတယ်ဒါပေမဲ့ဒီနှစ်သိန်းကြာမှာ ဂွာဟာမူ level အဆင့်တန်းအများကြီးရှိနေသေးတယ်ဆိုတော့ဂွာဒီယိုလာအသင်းမန်ချက်စတာစီးတီးနဲ့ပဲကန်ကန်ဘသူနဲ့ပဲကန်ကန်အက်ဒီဟက်မှာပဲနှစ်ပွဲဆက်ဖြစ်တယ်ဆိုတော့တိတ်ပွဲပန်းစရာလည်းမရှိတဲ့အတွက်ကြောင့်ကျွန်တော်တင်တော့စီးတီးပဲ comfortable ထပ်ဖြစ်ပြီးတော့နိုင်မယ်လို့ကျွန်တော်တို့မြင်နေဟုတ်ကဲ့ပါအရင်တော့ short track လို့မရဘူးပေါ့နော် West Ham ကိုလည်းဒါပေမဲ့လည်းမန်စီးတီးကလည်းခုနကအခုပြောလို့မျိုးကစားသမားအင်အားကလည်းတကယ်ကိုတောင့်တင်နေနီးပြအနေနဲ့ကလည်းလုံးဝကိုစွမ်းဆောင်ရည်အပြည့်အဝရှိတဲ့နီးပြဆိုတော့အဲမန်စီးတီးဘက်ကပဲရလိုက်မယ်လीเนาะဘာပဲဖြစ်ဖြစ်ဒါမဲ့လည်းဝက်ဆမ်ကိုလည်းအထင်သေးလို့လုံးဝမရပါဘူးအဲ့ဒါတော့တကယ်လာမဲ့ပွဲကြမှာပဲစောင့်ကြည့်ကြစို့ပေါ့ဟုတ်ကဲ့ပါအဲ့ပွဲကောင်းတယ်ဟုတ်တယ်ကောင်းတယ်ပွဲကြီးပွဲကောင်းကြီးပဲဘယ်လိုပဲဖြစ်ဖြစ်အစင်းတန်းကွာရဲ့အတင်းပဲဖြစ်ဖြစ်မကွာရဲ့အတင်းပဲဖြစ်ဖြစ်ဟိုလေပြောရမယ်ဆိုလို့ရှိရင်ဒီပရီးမီးယားလိရဲ့သဘောတဘာဝကတော့တစ်ဖက်နဲ့တစ်ဖက်မတူညီရဲ့ရတာတော့အပြည့်ဝပေးသလားမမေးနဲ့နောက်ထပ်တပွဲပြောပြပေးချင်ပါသေးတယ်နောက်ထပ်တပွဲကတော့ပိုပြီးတော့လူတွေစိတ်ဝင်စားမယ်ပွဲဒီပွဲကတော့Chelsea နဲ့ Manchester United တင်းတို့ရဲ့ပွဲဆိုတော့ဒီပွဲကတော့တော်တော်ပြောစရာများမယ်လို့ထင်တယ်ဘာလို့လဲဆိုတော့ Chelsea တင်းကတော့ပြောစရာမလိုပါဘူးငကိုထဲကတော့သူကတင့်နေရနေလုံးဝမဖယ်ပေးရဲ့တင်းဆိုတော့ Manchester United တင်းကတော့အခုလက်ရှိမှာ social ကလည်းထွက်သွားပြီ social အလွန် social မရှိရဲ့ဒီ Manchester United အသင်းကြီးနဲ့လက်ရှိမှာလည်းယာယီနီးပြဖြစ်ကြ Michael Carrick ကဒီအခုလာမဲ့ Chelsea ပြန်မကားမှာနော်သူကလည်းဟိုဘယ်လိုပြောမလဲနီးပြထွက်သွားပြီးတော့မှတကယ်အသင်းကြီးနဲ့မှသွားတွေ့ရတဲ့အဖြစ်ဆိုတော့ဟုတ်တယ်နော်အဲ့ဒါနည်းနည်းတော့စဉ်းစားရမယ်ဒီ social ထွက်သွားပြီးတော့ Michael Carrick မှာတော်တော်လေးကိုမှ pressure များမယ်လို့ထင်တယ်ဘာလို့ဆိုတော့သူအနေနဲ့ပထမဦးဆုံးတွေ့ရတဲ့ပွဲကတက်တောင့်တက်တာရှိမယ်ပွဲမျိုးမဟုတ်ပဲနဲ့အခုတွေ့တဲ့ပွဲက Chelsea လို့အသိနဲ့ပွဲဆိုတော့သူတို့ကလည်းတော်တော်လေးကို pressure များမယ်လို့ထင်တယ်ဆိုတော့ဒါကိုလည်းဒါခုနပြောသူမျိုးပြိတ္တတီအနေနဲ့ကလည်းဘယ်လို reserve ပေါ်ဆောင်သွားမလဲဆိုတာကိုဒါသူ့ကိုလည်းစောင့်ကြည့်ကြမှာပဲဆိုတော့ဒီပွဲစဉ်ကတော့တော်တော်လေးကိုကြည့်တောင်းမယ်ပွဲစဉ်လို့ညီမကတော့မြင်တယ်ဆိုတော့အခုအနေနဲ့ရောတုံ့တက်ပြီပါအဲ့ပွဲကအမှန်တိုင်းပြောရင်ဒါ coverage အတွက်ကဒါအခုဟိုဒူအော်တိုင်းလော့မှာကနံပါတ်1ကတော့ Villarreal ပွဲပေါ့ဗျာ Champions League ပြီးတာနဲ့ Champions League ကလည်းအဝေးကွင်းဆိုအရန်ခတ်တယ်အဲ့ဒါကိုမှ Chelsea နဲ့ Stamford Bridge ရန်ခတ်တယ်အဲ့ဒါပြီးရင်ဂျာရဲ့ဂျာဘီနဲ့မှ Arsenal တို့ထပ်တွေ့မယ်ဆိုတော့သူကသွဲ့ပွဲ၃ပွဲဆက်ကပွဲကျက်ဗျာဒီဟာပြီးတာနဲ့ Chelsea ပွဲပြီးတာနဲ့သူက Arsenal ပွဲကဂျာရဲ့မှာကျွန်တော်တို့ midweek fixture ရှိတယ်ဗျာဆိုတော့ဇက်တိုက်ပွဲကျက်ခံရတဲ့အခါ Manchester United ရဲ့ယာယီနီးပြတရားအနေနဲ့ဟာဟုတ်ပါမှာဒီညမှာကျွန်တော်တချို့ချက်စီးပြည့်တတ်တယ်ဘယ်သဘောကျဆိုးရှာကွာတယ်ဘာလို့ပွဲလေးထိတော့မဆောက်နိုင်ဘူးကွာတယ်ဘာလို့ပွဲလေးထိဆောက်ပြီးတော့သုံးမယ့်ယူလိုက်ရမှာအခုကျွန်တော်အပါတိုင်းဆိုရင်ကျွန်တော်လည်းကြာအာဖျားဖျားဆိုးရှာမထုတ်ပါနဲ့ဟိုဆိုးရှာမထုတ်ပါနဲ့ဆူတော့ဘောဆိုအာဆင်နယ်ကလည်းချက်စီးပြည့်တာနဲ့အာဆင်နယ်လေပြီးတော့မှထုတ်ရင်လည်းထုတ်ပေါ့ပေါ့ဆိုတော့ကို့အသေးအတွက်လည်းကိုကလည်းကြည့်ရတာပေါ့ဒါပေမဲ့လည်းဒါကန်ဆိုးသွားတယ်ပဲ Watford 2-1 လောက်ဆိုရင်တော့မှသူထုတ်ချင်မှထုတ်ပါဗျာဒါပေမဲ့၄ဂိုးတကိုးဆိုတဲ့ရလက်ကသူတို့အတွက်တော်တော်လေးကိုမခံကြည်စရာဖြစ်တဲ့ရလက်မျိုးဖြစ်ပြီးတော့ဒါပေမဲ့ဒါဇာမတယောက်ကနီးပြတဲ့အပြောင်းလုပ်တဲ့အခါတစ်ခုခုအပြောင်းလဲလုပ်လို့ရှိရင်ဇာမရဲ့အားလုံးကိုစိတ်တက်ပိုင်းဆိုင်ရောမြင့်တင်လိုက်တဲ့သဘောပဲတတ်မလားဒီရလက်ဆိုးနေဝေးဒါရလက်ဆိုးဖြစ်နေတဲ့အခြေအနေရှိတဲ့ထဲကနေချက်ချင်းကြီးကောက်ကံကအပြောင်းလဲလုပ်တဲ့အချိန်မှာဇာမတယောက်ဇာမဒီကတော်တော်များများစိတ်ပိုင်းဆိုင်ရာအများကြီးပြောင်းလဲသွားတယ်အဲ့ချက်ကချက်စီကိုမထင်မပဲနဲ့ pressure ဖြစ်စီတယ်ဒါပေမဲ့ခတ်တာကချက်စီကလည်း Stamford Bridge ကိုမှကန်ရမယ်ပေးကိုကလည်းအရန်နေတယ်ဗျချက်စီကလည်းချက်စီနိုင်ရင်ဗျလွန်နေ clean sheet 3မှတ် clean sheet 3မှတ် clean sheet 3မှတ် clean sheet ဒါနဲ့ပဲသွားနေတာဆိုတော့အဲ့ချက်ကချက်စီရဲ့အာသာချက်ဖြစ်တယ်တော့ Thomas Tuchel ကိုကျွန်တော်သဘောကျတဲ့အချက်ချက်ရှိတယ်အဲ့မှာလဲဆိုတော့နီးပြတယောက်မှာအရေးချင်းဘလောက်ရှိတယ်ဆိုပြောချင်တာ तू အားထားရတဲ့ guys စီပိုင်းကဗျာလူကားကူလည်းမပါဘူးပြီးတော့မှဒီတီမိုဗာနာလည်းမပါဘူးအဲ့လိုမပါတဲ့ကစားသမားတွေရှိနေတယ်မသူအလုပ်ဖြစ်အောင်လုပ်တယ်
လုံးတို့ကြည့်လိုက်ချယ်ဆီရဲ့တိုက်စစ်ပိုင်းလုံးဝမကြပါဘူးလူဆုံဂိုးသွင်းနဲ့ဂိုးသွင်းဆွမ်းရီကောင်းနေစေဖြစ်တဲ့ဒါပေမဲ့သူ့လှုပ်သူ့လှုပ်တဲ့ခံစစ်ကိုလည်းကြီးကြီးလေးလေးတိစောက်ထားတယ်ဟိုချယ်ဆီကအရစရာကြီးယူရဒီအင်္ဂလန်မှာမန်ချက်စတာမြို့မှာဆိုရင် next generation အားလုံးက CDBA သက်ဘာကြောင့်လဲ CD အောင်မြင်နေတဲ့အကြောင်းကလေးတွေအားလုံးဟာ CD ကိုကြိုက်ကြတယ်အဲလန်ဒန်မှာလည်း next generation အားလုံးဒီကချယ်ဆီဖြစ်သွားဒါကြောင့်လေကျွန်တော်တို့ generation ကျွန်တော်တို့အလယ်လက်ပိုင်းနေအကြီးပိုင်းနေအဲ့တော်တော်များများကချက်စီးပိတ်သက်ထက် Arsenal ပိတ်သက်ပိုများတယ်ဒါပေမဲ့ next generation မှာမရှိဘူးအဲ့ဒါချင်း next generation ကလေးတွေကလက်ရှိအောင်မြင်တာနဲ့လည်းဆိုင်ကြဗျာဆိုတော့ဒါချက်စီးနေနေအိမ်ကွေးမှာခံရတဲ့ပွဲဆိုတော့ဒါအမှန်တိုင်းပြောရင်တော်တော်လေးအားရမှုရှိတယ်ခြေစွမ်းရောယုံကြည်မှုရောစိတ်ပိုင်းဆိုင်ရာရောဒါတော်တော်လေးကောင်းတယ်ဗျာဒီပွဲဆိုရင်ကျွန်တော်ဖန်တီးတယ်လက်မှတ်ထန်ထားတယ်ရမယ်မရဘူးက 50-50 ဖြစ်နေတယ်ဗျာလက်မှတ်ကကျွန်တော်ပုံမှန်အဖြစ်ဒီတရားဝင်ဈေးဆိုရင်80တရားတရား150လောက်ဆိုရနိုင်တယ်ဒါပေမဲ့အခုလောလောဆယ်ဝင်လို့မရတော့ကျွန်တော်မောင်ခိုလက်မှတ်ဝင်ကြည့်တဲ့အခါမှာ900တောက်နေတာ900တော့များလုံးနေ900ဆိုရင်မြန်မာငွေ7သိန်းခွဲလောက်ကျပြီဗျာအဲ့ပွဲကဆိုတော့တော်တော်စဉ်းစားနေရတာကြည့်လဲကြည့်နေတယ် Stratford Bridge မှာဒါပေမဲ့ပွဲလည်းပွဲကောင်းပဲဒါပေမဲ့ကျွန်တော်ဖန်ထားတယ်ကျွန်တော် budget ကိုကျွန်တော်ကအဲ8သိန်းလောက်ဆိုမစိုးဘူးဗျ8သိန်းလောက်ဆိုကျွန်တော်တွက်တာပေါ့400လောက်400 something လောက်350 400လောက်ဆိုရင်တော့ဖဲဖြစ်တယ်ဗျကြည့်ရမယ်ဒါပေမဲ့အခုကတော့ risk ကအရန်လည်းများတယ်ကြည့်ရမယ်ပေးရမယ်ပတ်စံလည်းအရန်များပြီးတော့ဟိုဘယ်လိုပြောမလဲကျွန်တော်ဂျာပီးတဲ့တယောက်အနေနဲ့တော့ကြည့်ကောင်းတဲ့ပွဲပဲဒါပေမဲ့အရန်များတော့အနေနဲ့စဉ်းစားတယ်ဒါပေမဲ့လက်မှတ်တော့ကျွန်တော် try နေရအောင်လို့လုပ်မယ်တိကျတာတော့ Stamford Bridge ကိုအဲ့ဒီသွားမယ်ပွဲကတော့ပွဲကောင်းပဲ United အတွက် chance ရှိလားဆိုရင် chance ကတော့ slim chance ဒါပေမဲ့အဲ့ slim chance ကလည်း Cristiano Ronaldo ကြောင့် chance Ronaldo ဟာဘာလို့ပြနိုင်လဲ Ronaldo ဟာဘာကြောင့်ကမ္ဘာအကောင်းဆုံးတွေကတယောက်ဖြစ်နေလဲပွဲတည်ငင်ကပြောင်းလဲလိုက်တဲ့အချိန်ကြီးတွေမှာတစ်ခုခုလုံးပြနိုင်တယ်ဒါပေမဲ့ခက်တာကတင်းကစားတဲ့ပုံစံက Manchester United ကပြောရင်ပြဘယ်လင်းဖြစ်နေဘာကွက်မှမရှိဘူး Watford ကိုအသင်းတော်ညောင်းတွေ့ပဲမလားအာ Watford ကတတိုင်းနိုင်ဖြစ်နေရဗျာတတိုင်းနိုင်ဖြစ်နေတော့ Chelsea လိုအသင်းမျိုး organize ဖြစ်တဲ့အသင်းမျိုးနဲ့ကြတော့အာ Chelsea ကိုဘလို့လို့ရှင်းနိုင်မှာဒီချက်ကနီးပြတယောက်ရဲ့အရေးသွင်းတဲ့ဆိုင်ရယ်ဗျာ 2K ပဲဖြစ်ဖြစ် Klopp ပဲဖြစ်ဖြစ် Guardiola ပဲဖြစ်ဖြစ်သူတို့အသင်းက press လုပ်တဲ့အချိန်မှာ press ကြတယ် press လုပ်တဲ့အချိန်မှာ high press လုပ်တဲ့အချိန်မှာ high press လုပ်တယ် high intensity game ကစားတယ်ပြီးရင်ကစားမတွေဟာ understand each other ဖြစ်တယ်တယောက်နဲ့တယောက်ပေါ်လုံးရရင်နောက်တစ်ယောက်က open နဲ့ဖွင့်မယ်ဘယ်ညာနှစ်ယောက် open နဲ့ဖွင့်တယ်မသူ့မှာပေးစရာ option ကြီးတိတ်များအဲ့ချက်ကဘာကြောင့်ဒီသင်းတွေကကဘာကျော်ဖြစ်နေလဲဘာကြောင့်ဒီသင်းတွေအောင်မြင်လဲဆိုအချက်ပဲအဲ့ဒါကကျွန်တော်ပြောဖို့အရန်ခက်တယ် United chance ရှိလားရှိတယ်ဒါကြောင့်လည်းအသင်းကြီးချင်းကန်တဲ့အတွက်ဒါပေမဲ့ United ကရောရှုံးနိုင်ဖို့ခက်လားခက်တယ်ဒါကြောင့်လည်း Chelsea ကွင်း Stamford Bridge ကအမှန်တိုင်းပြောရင်ခက်ပါတယ်ဒါပေမဲ့လည်း Manchester United ဟာ Stamford Bridge ကွင်းမှာရလက်ကောင်းချို့လေရခဲ့ဘူးတဲ့အစင်လာတွေလည်းရှိတယ်ဒါပေမဲ့ဒီချိန်ဟာတက်ပြတ်နေတဲ့အတွက်ဒါ Michael Carrick အတွက်တော်တော်လေးခက်သလိုဒါThomas Tuchel အတွက်နောက်ထပ်သူစမ်းသပ်ရမယ့်အပွဲမျိုးမှာသူဘာလဲဆိုတာကိုကောင်းကောင်းပြမယ်လို့ထင်တယ်။ဒါကတော့ကျွန်တော်အမြင်ပေါ့ဗျာ။ဒါညီမအနေနဲ့ဆိုရင်ဒါအဲ့ပွဲအပေါ်ဘယ်လိုထင်လဲ။အဲ့ပွဲညီမရဲ့ဂျာပီးတဲ့တယောက်အနေနဲ့ညီမကတော့ခုနပြောသူအကိုပြောသူပဲ Chelsea ကတော့လုံးဝကိုဟိုပြောမယ်ဆိုလို့ရှိရင်သူကတော့ပြောစရာမလိုတဲ့အသင်းတစ်သင်းဖြစ်နေတယ်။Manchester United အသင်းကလည်းဒါရှင်းရှင်းပြောလို့ရှိရင် social net တောင်းတာကစားသမားတော်တော်များများလည်း social ကိုမကြိုက်လောက်တော့တဲ့အနေအထားဖြစ်နေပြီ။ဒါပေမဲ့လည်းညီမထင်တာတော့ပြီးခဲ့တဲ့ပွဲစဉ်တော့ဒါကစားသမားတွေရဲ့စိတ်ပိုင်းဆိုင်ရာလည်းဒါအများကြီးပါသွားမယ်လို့ထင်တယ်။ဆိုတော့ဒီ social ကြောင့်ပဲဒီ Manchester United အသင်းကဒီလိုတွေဖြစ်နေရလား။ဒါမှမဟုတ်လို့ရှိရင်ကစားသမားတွေကပဲဒီစိတ်ဓာတ်ပိုင်းဆိုင်ရာဒီ social ကြောင့်ပဲဒီလိုဖြစ်နေတာဒါကတော့ဟိုတင်ချာတော့ပြောလို့မရဘူး။ဒါပေမဲ့အခု social ထွက်သွားပြီးရဲ့အချိန်မှာဟိုအကိုခုနကပြောခဲ့သူပဲကစားသမားတွေကိုဟိုဘယ်လိုပြောမလဲတစ်ခါပြန်မြော့ပေါ့နော်စိတ်ဓာတ်အစ်စ်ပြန်မွေးပြေးလိုက်တဲ့ပုံစံမျိုးဖြစ်သွားတဲ့အတွက်ဒါ career address ကတော့ဒီပွဲစဉ်မှာဟိုသူလည်းဒါယာယီနီးပြအနေနဲ့ကြိုင်မယ်ဆိုတော့ကစားသမားတွေကလည်းဒီ social မရှိတဲ့နောက်မှာသူ့အနေနဲ့ဒီကစားသမားစိတ်ဓာတ်ပိုင်းဆိုင်ရာပြန်မြင့်လာမယ်ဆိုရင်တော့ခုနပြောသူ Chelsea နဲ့ပွဲစဉ်မှာမနိုင်ဘူးဆိုရင်တောင်မှညီမထင်တယ်ဟိုဂိုးပြက်ပြီးတော့ရုပ်ပြက်စင်းပြက်ဖြစ်သွားလောက်တဲ့အနေအထားမရှိတော့ဘူးလို့တော့ပြောလို့ရတယ်ပြီးတော့အခုခုနပြောရတဲ့တစ်ချက်ပေါ့ဒီ Ronaldo Ronaldo အနေနဲ့ကတော့ဒီပွဲစဉ်မှာသူ့ရဲ့ဟိုစွမ်းဆောင်ရည်ဘယ်လောက်ပြသွားမလဲသူပြနိုင်တယ်ဆိုလို့ရှိရင်တော့ခုနပြောသူမနိုင်ဘူးဆိုရင်တောင်မှဂိုးပြက်နဲ့ရုပ်ပြက်စင်းပြက်မဖြစ်တော့ဘူးလို့တော့ညီမထင်တယ်ဒါကလည်းစီရိုနယ်ဒိုပေါ်မှာအများကြီးမူတည်နေရလို့ခံမှန်းမိရယ်ဆိုတော့ဒီပွဲစဉ်ကတကယ်သူယုံကြည်တာဟုတ်လားတကယ်ယုံကြည်ရယ်တကယ် crash you know crash ပေါ့အခုတော့မဟုတ်တော့ဘူးအဲ့ crash
crash 到，突然我们 crash 到，都以前拿鸡来。啊，我都都有 crash 没有了，都。啊，都我啊，都在年年 crash 呗。Ronaldo 比较 Messi 有 crash 的，他们，不，这个人嘛，这个人 crash 的，可是他的嘛，买给五万。买给五万，哎呀，我年年里的 crash， 但 Messi Ronaldo 啊，都年年三几来钱嘛，你嘛都 crash 来的，我那六万，你嘛 crash 一样。哎，所以 ，OK， 哎呦，这第一波是啊，然后第虽然呢，就不上季还没播录嘞，表录下哎，所以 Gary 你那个嘞，都嘛可能表示 pressure 些，他们压力压出来在讲，这边你压了多 pressure 们压平嘞，播这第一波对呀，阿森林嘞来对呀，我们起码嘞播这那些说，那第一波表话是不行了，你嘛要切西瓜，那样没得了，你嘛要听嘞，他们没说啥，那得听嘞表录下吧，我哎，这个都小没，所以那嘛普遍嘞没小了吧，我啥子嘛的也是在办啥呀，别来面对那么嘞，就当年压了的苦了，压没得了，秒得明白。他那时候打不了，秒零呀，老表，他可惜了这作业对久，他们。然后那时候对他的马丹尼记录新颖，毕竟亚迪属于 C C C 边的不会干的。但还都他妈是那 United 个人在打他的，曼彻斯特 United 他确实个 F 个并不会麻烦，难他了说。但他马丹个罗他确实做那那里罗他不比我们嘞，跟三撇是啊撇的 ，United 做那那里罗雄鸡母狮子啊撇掉不？底下的把这种后头的亚属于就等于掉戏的，那地方英格兰股七千要了的三跌亚不？三跌亚要了就突然 horse bubble 多挤啊 ，bubble 挤了没别的变没说，就那嘞。啊，班里呢 ，sport 会比别的不多。讲啊，太阳尼啦，太阳尼啦，罗啊，那古城多啊。第托南呢，或者呢，安东尼奥康蒂耶，丁耶不会不，里斯呢不会记得。就是那比赛不会，啊，古曼彻斯马记得，比罗马的，诶，古达托南不会围观不？啊，第讲呢，不隆别的不，所以第一摆就罗托南家来班里呢，是罗啊，尼玛，哎，尼玛古达表表不，就罗米，尼玛我就米劲。安东尼奥康蒂不隆米嘞。他是一样的屁股了，对啊，我看到一个，哎，蹦上爆的，但是呢，一样贴的我，是不？啊，要么说像表哥的，包括我也来，那表哥朋友，不爱被批评，你表被批评，啥都爱被批评，这种话的，我第一家事业读书那个啥的，第一家说我呢，二六六，但是呢，贴的读书那个的啥的，是不？你妈你那个都表没说呢，我表哥本身呢，这都贴的读书表哥呀。所以，我第一波下来，嗯，要么说潘丽呢，斯巴波下来，这搞没听到嘞。哦，比如说斯巴下来，我要么说先来西马斯巴尼那个嘞，先困那片的，先困那片的说，啊，斯巴丁下来第一波嘛，你妈听嘞，潘丽那波嘛，难多么啦，奶奶哦，难不，也该弄也不要么说呢，三到四百六天，啊，过不六年。嗯，高的了，就那我们那十八的包肉加一下，够那白。啊，干啥了？没干啥了，原来高那没高那，比那么。都说也干啥嘛的，也三百三呀，标了年也撇了的，看有家的标了的。啊，安东尼库蒂把路标进的时候都对了。哎，特别没库罗罗在提到安达 performance 撇了，然后还会给路的松路不？其他嘛的个罗达已经现在新的气氛没压对了的，啊，库蒂也提个。啊，阿托梅把伊弄哩对嘞，我提把伊没得没，啊，都得定位内多嘞，把伊哩差把伊哩嘛咯，都得穆斯托里搞哩呀，啊，就喏明白啦，我斯巴博古就喏看啥米啦，直接亲家啦嘞，米阿斯巴古搞哪没路米呢，就喏我判断表一边，啊，米凯阿提达的安东尼空调对起国家，反正那时候就弄那套色巧的话就慢慢压压，而且那不要让你讲哩，都是那奶奶起码安东尼空调哩，第米呀。口袋我烧开，米都得口袋里，那口袋里堆里边炸了哈。空袋后来啦，我我不看那里多少高呢？啊，把嘞，我们地摊上标的嘞，把老天把新的起来了，那口袋上堆炸吧，怎么？啊，老天多把新的起来，怎么炸了？就那么点嘞，没几样东西，像我们不是好点嘞，古嘞，啊，空袋上都开嘞，那都咱们就关闭嘛嘞，关闭嘛都咱们的，啊，不会看那不啦，就那。啊，不论那时候我们也都别别，第哎，昆迪奥莫看呐，前面利普拉亚的，格瓦普拉亚的有奖的，不是奥莫看见了，找他们利利的，哎，这我都觉得不奖，马屁太多了，人家都不奖的，就那对的，我说就那路，阿森纳队友们批评，曼彻斯特联队队友们批评呀，瓜迪奥拉 ，maybe 克洛格那里拍新的戏的呀，对啦，比像热尼的，他们奥莫看的排名，瓜迪奥拉都 AC 老贝，老贝的啦，老贝呀，瓜迪奥拉 AC 呗，苏夏的 AC 呗。当买出去 ，maybe 那那，但买 clock 那那的不比，但把 clock 比在里头，阿伯看哪里了？你也对的，哎，这个就是对对的，我明白的。Carrie 那，他不掉，他不加了，不加。
ဒါအခုလောဆယ်ကတော့ဒါကျွန်တော်တို့အသင်းကနူကာဆင်နဲ့ကံပဲအဲ့ဘွဲကျွန်တော်လက်မှတ်ဝယ်ထားတယ်ဒါဘာဖြစ်ဖြစ်မျောနေထားတဲ့၃မှတ်ကိုလွယ်လွယ်ကူကူနဲ့ရဖို့လည်းမျောနေထားတယ်ဒါအားလုံးသိထားတဲ့ United ကထုံးတဲ့ Chelsea နဲ့ဒီတစ်ပတ်ရဲ့ highlight ပဲ highlight ဆိုတော့ဒါ Chelsea နဲ့Manchester United ဆိုတာလေတသိန်းနဲ့တသိန်းကလေးတိုက်တိုက်နေကြတယ်ပြန်လာလေဟိုဘက်ဒီဘက်လေးတိုက်နေကြတယ် Chelsea ကငါတို့အသင်းဘလောက်ထိကောင်းကြောင်း United ကငါတို့ဘလောက်အောင်မြင်ကြောင်းပေါ့ဒီလိုရှိကြရပေါ့အခုလောလောဆယ်တော့ပေါ့ဒါလောက်ပဲတပတ်ကြော်ကြရင်တော့ကျွန်တော်အာဆင်နဲ့ Manchester United လာတော့ဦးမယ်ခင်ဟောင်းအောင်ပြိုင်ပတ်ပြီဆိုပေါ့ဆိုတော့အခုလောလောဆယ်ရောအာဆင်နဲ့ကအခုဒီပြီးခဲ့တဲ့တစ်ပတ်ကပေါ့နော်အခုလိုမျိုး Liverpool နဲ့တွေ့ခဲ့ချိန်မှာလေမတိုက်နိုင်တော့ဘူးမှန်တိုင်းပြောရင်တော့စိတ်မကောင်းစိတ်မကောင်းအရန်ငြိမ်သက်နေရတာပေါ့နော်ဆိုတော့တချို့ပြိတ္တတွေကညီမတို့ပြောကြတယ်ဟဲရှုံးတော့ကျန်းအတန်မထွက်တော့ဘူးအဲ့လိုမျိုးဖြစ်နေတယ်အဖန်ကလည်းရှုံးမှဆိုတော့ရှုံးမှဆိုတော့ရလက်ကိုကိုကတိပြီးတာပါဒါပေမဲ့လည်းဘယ်လိုဖြစ်ဖြစ်နိုင်ချင်တာကတော့ပွဲတိုင်းနိုင်ချင်တာပဲမတက်နိုင်ဘူးနေနော်ဒါကဒီလို Liverpool လို့အသိတဲ့ဒီလိုရှုံးတယ်ဆိုပြီးမှန်းထားတော့ကိုမပြတ်လောက်ဘူးလို့တော့ကိုကတော့ယုံကြည်မှုအပြည့်ဝနဲ့ကြည့်ခဲ့တာပဲဒါပေမဲ့ကိုပြတ်သွားတော့မတက်နိုင်ဘူးတော့အခုလာမယ့်ပွဲစဉ်မှာတော့ခုနပြောဆိုအကိုကိုရာကလည်းပွဲကိုသွားပြီးတော့နိုင်ပွဲကြီးကိုသွားပြီးတော့မိမ့်မိန်ကြီးနဲ့ခန်းစားရမှာပေါ့နော်ဆိုတော့ညီမကလည်းဒီကနေ TV ကနေမိမ့်မိန်ကြီးနဲ့နိုင်ပွဲကြီးကိုကြည့်လိုက်ပါဦးမယ်ဆိုတော့နောက်တစ်ပတ်မှာတော့ Manchester United အသင်းနဲ့ပွဲစဉ်ကြရင်တော့ဘယ်လိုဖြစ်မလဲဘသူကဘယ်လိုလေးတိုက်ကြအောင်လဲကြည့်ရအောင်ပါဘောအဲ့ဒါတော့အဲ့ပွဲကလည်းကျွန်တော် Old Trafford မှာကျွန်တော်လက်မှတ်ဝယ်ထားတယ်ဒါ Old Trafford မှာ Manchester United နဲ့ Arsenal ပွဲဝယ်ထားပေါ့ဒါကဒါကျွန်တော်တို့ဒါဒီဘက်မှာအာနောက်ထပ်စိတ်ဝင်စားစရာအကြောင်းလေးတွေပေါ့အာကျွန်တော်တို့စတေဒီယံတိုးတွေအပြင် match day vlog တွေကိုလည်းကျွန်တော်တင်ဆက်ပေးထားတယ်နောက်ပိုင်းမှာလည်းညီမနဲ့အတူကျွန်တော်တို့ထူးခြားအကြောင်းလေးတွေကိုလည်းကျွန်တော်ဆက်ပြီးတင်ဆက်ပေးမယ်ဆိုတော့ဒါကျွန်တော်ဒီတစ်ပတ်ဒါပြီးခဲ့တဲ့တစ်ပတ်ဒီ Premier League ပွဲတွေကနေအခုရှေ့တစ်ပတ်သွားမယ် Premier League ပွဲတွေအကြောင်းကိုဒါနှစ်ယောက်ဒါရွှေ့ကြတာပေါ့ဗျာအပြိုင်ရွှေ့ရွှေ့ကြတာပေါ့အပြိုင်ရွှေ့အဲဟုတ်ကဲ့အဲ့ဆိုရင်ဒါကျွန်တော်တို့ရှေ့တစ်ပတ်မှာလည်းကျွန်တော်ပြန်လဲဆုံးပြီးမဲ့တော့ဒီကနေ့အစီအစဉ်ကိုဒါအဓိကပံ့ပိုးကူညီပေးတာက One Expert ပဲဖြစ်ပါတယ် One Expert ကိုလည်းအထူးပဲကျေးဇူးတင်ပါတယ်နောက်ကျွန်တော်တို့အစီအစဉ်မှာအမြဲလိုလိုပါဝင်ဆွေးနွေးပေးတယ်ဒါကူညီပေးတယ်ညီမငယ်အိတ်ဒါလီလင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒါဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘလို့ချစ်ပြည့်တဲ့အားလုံးလည်းကျေးဇူးတင်ပါတယ်ညီမလည်းပါပြောချင်လည်းပြည့်တတ်တယ်ပရိသတ်အားလုံးကျေးဇူးတင်ပါတယ်ညီမတို့အခုလိုချစ်ပြီးတော့အားပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်ဆက်ပြီးတော့အားပေးပါအောင်လို့ညီမဒီ UK match ရေးနဲ့အခုလိုမျိုးပေါ့နော်အလက်တွဲပြီးတော့အလုံးလုံးခွင့်ရရယ်ကိုချမ်းနဲ့တူတူပေါ့နော်အခုလိုဟိုဘယ်လိုပြောမလဲဝါရီတပါရင်ပေါ့ဒီလိုမျိုးဟိုအကြောင်းအရာတွေပြည့်ပြည့်စုံစုံပြောကြားနိုင်တဲ့ကိုချမ်းနဲ့အခုလိုမျိုးလက်တွဲခွင့်အလုံးလုံးခွင့်ရရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့နောက်ပိုင်းမှာလည်းဒီချက်ကောင်းတဲ့အစီအစဉ်တွေကိုတူတူတင်ဆက်ကောင်းမှာမို့လို့ပရိသတ်တွေလည်းအများရန်လိုလိုစောင့်မျှကြည့်ရှုဖို့ညီမဖိတ်ခေါ်ချင်ပါတယ်ရှင်အလုံးကျေးဇူးတင်ပါတယ်အဲဒါရှေ့တစ်ပတ်မှာကျွန်တော်ပြန်ဆိုကြမယ်နော်